ดูจิมิโนอนิเนสาธารณะเมื่อจังกุโรจ้าบูจามิเทมาร์เร่ถ้าเกิดยังเป็นไม่ได้ยังไม่กูตัดแต่งจังเป็นสันนิยามการใช้ปีพยายามเสียเดียร์เราเลยกูนายุเกียไปเมื่อเลยอาจจะเดียร์ไม่อยากชาดูเพื่อไปเลยเมื่อนามมียากันเรื่องสั่นลบเป็นสมุนเรียบลบีจึงมีสั่งเสียวทักยาร์เร่มีบ้านนับปากกูสก้าเร่สุรากาโลกาจีนี่เนี่ยเป็นลูกมาขึ้นลมไปไหนเนี่ยชาดูเพื่อไป มีบ้างกูสก้าร่าฮะกูเลี้ยงชีพว่ามาเลยสูญพิษสิ่งนั้นมาเก็บแต่ตอนเดียวเรามาว่าทุกข์ยาวอะไรที่พิษสิ่งนั้นมาเลยดีดีข้ารู้อะไรรู้สาธารณะเมืองรู้ไหมพากันยิงกูตัดเพียบีเชื่อเพียงพิลาเลยดูดีอาสาธารณะรู้ข้อดีอย่างไม่เป็นแค่กามินเดบ้าจังกูโอ้ดูดับเพียบไปเต็มเสบีตัวมาเว็บเพียบไปเลยจันนวารู้ซีเซนเต็มเสบีจ้าวจ้าเพียบไปเลยเก๋เซนเต็มเพียบีส่วนน้องจันนวารู้ยาซีเซนรู้สาเลยจ้าวมา กบ่าเยี่ยมมาสิเดคิดสักสักตั้งไม่จ้องในกูจีเมย์ส่วนเองไปยินเสียงเนี่ยโอชูเขจาร์เรนนั่งเงินวิชิจาวาร์เรอะไรนั่งเงินมาตัวเองมีเนื้อสุริฮะชิ้นชิ้นเตียกูเตียกดูเจมพีที่นั่นลูจาร์เรพิเศษนี่แหละชิจาวาร์เรเมื่อสิ่งสุริฮะมีอาจารย์ลงหน้าเรียนแต่นั่งเงินลูกปอมาโอซาเตียวในนั้นจ้องลูจินตุรีปอมยาลาวาร์เรนั่นวันนี้มามีนี่มีนารีเนี่ยที่มุ่ยนั่นเรียนปอมยาลาจ้องตุรุอันนี้เนี่ยเชิงกูไม่สาวในโนเบแต่อู้กูแต่อู้ลูจัน
ဒီနေ့ကတော့အဲ့ဒီထီနန်းလူတဲ့ဘရင်ရဲ့တမိုင်းဟာဆိုးရွားသွားတတ်ပါတယ်အဖေကိုတော့တပ်ပြီးနန်းလူတဲ့ဘရင်ဆိုတာတိုင်းသူပြည်သားတွေအတွက်အော်နှလုံးနာစရာဖြစ်သွားတော့မှာပါအခုကျွန်တော်တင်ဆက်ပေးမယ့်ဘရင်ကလည်းပထမမြန်မာနိုင်ငံတော်ပကံခေတ်ကာလကပေါ်ပေါက်ခဲ့တဲ့ဘရင်ပဲဖြစ်ပါတယ် သူရဲ့နာမည်ကတော့ပကံရဟဆွေတမိုင်းမှာနာမည်ဆုံးတဲ့ထင်ရှားခဲ့တဲ့နရတုခေါ်ကလကြမင်းပဲဖြစ်ပါတယ်။နရတုမင်းကိုပကံခေတ်ရဟဆွေမှာဖုန်တကုအာနာဆက်ကြီးမားတယ်လို့ထင်ရှားခဲ့တဲ့အလောင်းစီသူမင်းကြီးနဲ့မိဖုရားဓမ္မကျင့်သမီးတို့ကမွေးဖွားခဲ့တဲ့သားဖြစ်ပါတယ်။အမေဖြစ်တဲ့မိဖုရားဓမ္မကျင့်သမီးဟာကျန်းစင်မင်းလက်ထက်ကထင်ရှားခဲ့တဲ့ဓမ္မကျင့်အမတ်ရဲ့သမီးဖြစ်ပြီး
ယ်မိဖုရားနဲ့တောင်မြင်မိဖုရားဆိုပြီးမိဖုရားကြီး၄ပါးရှိပါတယ်တမချင်းမိဖုရားနဲ့ဆိုရင်တော့၅ပါးရှိတာလည်းဖြစ်ပါတယ်ရတနာဘုံမိဖုရားကဖွားမြင်တဲ့ရှင်မင်းစောတမချင်းမိဖုရားကဖွားမြင်တဲ့နရသူဆိုပြီးသားတော်၂ပါးထွန်းကားခဲ့တာလည်းဖြစ်ပါတယ်သမီးတော်တွေလည်းရှိပြီမဲ့အမည်နာမမထင်ရှားခဲ့ကြပါဘူးနရသူမင်းကိုဖွားမြင်ကစမှာပဲထူးခြားကြောက်လန့်ဖွယ်ကောင်းတဲ့နမိတ်တွေမြင်တွေ့ခဲ့ရပြီးပရောဟိတ်တွေကဇာတာစစ်စစ်ကြည့်လိုက်တဲ့အခါမှာအစာတသက်မင်းလိုပဲအဖေကိုတတ်မဲ့သားဖြစ်ကြောင်းသိခဲ့ရပါတယ်မင်းတိုင်မင်းကြီးကတားဖြစ်သူကိုကွက်မြက်ပြစ်ဖို့အကြံပေးခဲ့ကြပါတယ်။ဒါပေမဲ့လည်းအလောင်းစီသူမင်းကြီးကိုတိုင်အထူးအလေးပေးမြင်လို့ရတဲ့မိဖုရားကနေဖွားမြင်လာတဲ့တားဖြစ်တာကြောင့်အဲ့ဒီအကြံကိုလက်မခံဘဲကောင်းမွန်ပြည့်စုံစွာကြွေးမွေးဆောက်ရှောက်ခဲ့ပါတယ်။အလောင်းစီသူမင်းကြီးဟာတားတော်နရသူကိုအလွန်ချစ်မြတ်လို့တော်မူပြီးအရွယ်ရောက်လာတဲ့အခါမှာတော့ပြည်ထရေးကိစ္စတွေကိုပါစီမံခန့်ခွဲဖို့အထည်ရေးပေးခဲ့ပါတယ်။အဖေတူအမေကွဲဖြစ်တဲ့အကိုမင်းရှင်စောဟာခမည်းတော်အလောင်းစီသူမင်းကြီးနဲ့မတည့်တာကြောင့်တိုင်းပြည်ကနေထွက်ပြီးအခုအောင်ပင်လေကံအနီးမှာမြို့တည်နေထိုင်ခဲ့ပါတယ်။အလောင်းစီသူမင်းကြီးဟာမင်းဆက်ဆက်မှာတတ်တော်အရှိဆုံးဖြစ်တာကြောင့်နရသူအနေနဲ့ထိနှံရဖို့လမ်းမမြင်ခဲ့ပါဘူး။ဘလူဘဝကလာခဲ့တယ်လို့ဆိုကြတဲ့နရသူဟာငယ်စဉ်ကတည်းကရက်ဆက်ကြမ်းကြုတ်ပြီးအမင်းလိုလိုထိနှံကိုတိမ့်ပိုက်နိုင်ဖို့ကြိုးစားနေတာလည်းဖြစ်ပါတယ်။အကိုဖြစ်တဲ့မင်းရှင်စောလည်းအနီးနားမှာမရှိတာကြောင့်ပကန်းထိနှံကိုသူရဖို့သာအမဲကြံရနေခဲ့ပါတယ်။အလောင်းစီသူမင်းကြီးဟာထီနန်းကိုတတ်တော်26နှစ်ကလေးကရရှိခဲ့ပြီးဖုံတကူအာနာဆက်ကြီးမားတာကြောင့်နရသူအရွယ်ကောင်းစဉ်မှာထီနန်းရောက်ဖို့မျှော်လင့်ချက်ဟာမိမိခဲ့ရပါတယ်။ကံကြမ္မာအကြောင်းဖန်လာခြင်းမှာတော့အလောင်းစီသူမင်းကြီးဟာရုတ်တရက်နဲ့ရွာဆက်မှုအကြောင်းဖန်လာခဲ့ပါတယ်။ခရစ်နှစ်1168ခုနှစ်မှာတော့အလောင်းစီသူမင်းကြီးနာမကျန်းဖြစ်လာခဲ့တာပါ။ဖခင်မင်းကြီးနာမကျန်းဖြစ်ပြီးမိမျောနေစဉ်မှာပဲရွှေကူကြီးဖခင်ကိုယာယီနန်းပြောင်းရွှေ့ထားခဲ့ပါတယ်။ရွှေကူကြီးဖုရားဟာအလောင်းစီသူမင်းရဲ့ကုသိုလ်တော်ဖြစ်ပြီးနန်းတော်အရှိတ်ဘက်မှာရှိတာကြောင့်နန်းဦးဖုရားလို့လည်းခေါ်တွင်ပါတယ်။အလောင်းစီသူမင်းတတိရလာတဲ့အခါနန်းတော်မဟုတ်ကြောင်းသိရပြီးဒေါသအကြီးကျယ်ဖြစ်ခဲ့ရပါတယ်။နောက်တနေ့မှာပဲနရသူဟာဖခင်မင်းကြီးဆက်တော်ခေါ်တဲ့နေရာကိုဝင်ရောက်ပြီးစောင်းနေကောင်းနေနဲ့ဖိတက်လှုပ်ချန်ခဲ့ပါတယ်။တတ်တော်ကြီးရင်ပြီးခုခံနိုင်စွမ်းမရှိတဲ့အလောင်းစီသူမင်းကြီးဟာရွှေကူဖုရားကြီးဝင်းအတွက်မှာပဲနေရွာဆန်ခဲ့ရပါတယ်။နေရွာဆန်ချိန်မှာတော့အလောင်းစီသူမင်းကြီးဟာတတ်တော်တရတနဲ့နန်းဆန်သက်85နှစ်ရှိခဲ့ပြီဖြစ်ပါတယ်။အဲဒီနောက်မှာတော့အောင်ပင်လေကံအနီးမှာမြို့တည်နေထိုင်တဲ့အကိုဖြစ်သူမင်းရှင်စောရဲ့ရံကလည်းရှိသေးတာကြောင့်အကိုကိုလည်းတတ်ဖို့ကြံစီပါတယ်။အဲဒီအချိန်ကပကံသာသနာပိုင်ဟာစိတ်ညက်မင်းသားရဲ့သားတော်မဟာချေဖြစ်ပါတယ်။မနေ့ပိုင်းမှာဆရာတော်ကိုပင့်အကိုမင်းရှင်စောကိုနမ်းမြောက်ပြီးပကံပြည့်ရှင်အဖြစ်တင်မြောက်ခဲ့ပါတယ်။ညပိုင်းမှာတော့ပွဲတော်အုပ်ထဲကိုအစိတ်ထည့်ပြီးလှုပ်ချန်ခဲ့ပါတယ်။
အတွင်းရမရှိတော့ဘူးဖြစ်တဲ့အတွက်နရတုဟာအဲ့ဒီအချိန်ကဆက်လို့ပကံပြည့်ရှင်နရတုမင်းရဲ့လို့ဖြစ်လာခဲ့တာပါပကံထိနှံကိုရှားခဲ့ပေမဲ့လည်းတချိန်လုံးအကုသိုလ်တွေသာလုပ်နေခဲ့တာကြောင့်ပြည်သူပြည်သားတွေကမနှမြူကြပါဘူးသာသနာပိုင်မဟာထေကလည်းပကံကနေတီဟူကျွန်းကိုပြောင်းရွှေ့တဲ့တင်းတုံးနေလို့ဆိုပါတယ်သူရဲ့အကုသိုလ်တွေကြောင့်နန်းတော်အတွင်းမှာသာတိတ်တဆိတ်နေခဲ့ရပြီးပြည်သူကိုမျ
le dota jong ma sit ma chin tat khe ba de de naradu min ha tu ye ma kaung mu ri ko phong kwe bo twae damayan ji phya ko sat tin ti sauk khe ba de ari a chein ma be tamee phit tu ko tat lai da jong a myet dota phit ni de paye khya min ha naradu min ko lout chan mu a twae a mat shi yak ko pagan phi ko se lut lai ba de nan tat 4 nim myaw ma be naradu ha lout chan khan ya mu ne nat ywa san khe ya ba de damayan ji phya ha le naradu nan ja chein ma ti sauk se phit da jong a pi ma tat khe be thi mi shi de phya phit la khe ba de Bazai Yazuini Yasuin, Naraduha, Damayani Piago, Titangani Mabe, Lujan Kangayabi, Akaro Bi Bonari Pi, Yon Santare, Bingala and Met Shioga, Lujangere Lu Suare. Payawen Dremabe, Lujan Kayabi, Bisunganima, Tu Dianuma Bide Tidogo, Tu Bialama Dimi Pijang, Timishide Payalo, Gaye Giant, a Pitin Sejang, Jinzari Tashigere Lu Suare. Dabimele, a good camaro, parking shing with that. Dudia Sada Tapuevu, can you yen? Neradu me digere, Pagamiga, Damianji Payaha, Mapumapian, Mula dying, Tewas or Dishiniwajang, then saying it. DC single, Diniamabe, Nagwebuwa. Yeah.